မင်္ဂလာပါရှင်ခုတင်ဆက်ပေးမှာကတော့မင်းကောင်သတင်းဌာနရဲ့အသံလွှင့်သတင်းအစီအစဉ်ဖြစ်ပါတယ်ဒီနေ့စက်တင်ဘာလ22ရက်နေ့ဗုဒ္ဓဟူးနေ့ညပိုင်းမှာတော့စစ်ကောင်စီနဲ့တိုက်ပွဲဖြစ်နေချိန်မှာ RCSS နဲ့ပါ SSPP တိုက်ပွဲဖြစ်တာမိုးပြဲတိုက်ပွဲမှာ PDF ရဲဘော်တဦးထက်မှန်ကြာဆုံးတာတောင်ကြီးမှာကိုဗစ်အတည်ပြုလူနာတဦးသေဆုံးတာစတဲ့သတင်းတွေနဲ့အတူရှမ်းပြည်နယ်နဲ့အခြားဒေသကသတင်းတွေကိုပြောပြသွားမှာပါဒီညနဲ့နေတောင်တဒါနာမှာ RCSS နဲ့ SSPP တို့ဒီကနေ့မနေ့ပိုင်းမှာတိုက်ပွဲဖြစ်ပွားနေတယ်လို့ SSPP ကထုတ်ပြန်ထားပါတယ်။ကြီးတိမြို့နယ်နေတောင်တဒါအနီးမှာအခြေကျလှုပ်ရှားနေတဲ့ SSPP တပ်စခန်းကို RCSS ကလာရောက်ပစ်ခတ်ခဲ့လို့တိုက်ပွဲဖြစ်ပွားနေတယ်လို့ SSPP ကထုတ်ပြန်ပါတယ်။ကြည်တိမြို့နယ်နတ်တောင်တဒါနာမှာအခြေချလှုပ်ရှားနေတဲ့ SSPP တပ်စခန်းကို RCSS ကလာရောက်ပစ်ခတ်ခဲ့လို့တိုက်ပွဲဖြစ်ပွားနေတယ်လို့ SSPP ကထုတ်ပြန်ပါတယ်။ကြည်တိမြို့နယ်လဲချားမိုင်းနောင်ကားလဲ့အရှိတ်မှာလှုပ်ရှားနေတဲ့ RCSS တပ်ဖွဲ့တွေဟာ SSPP တို့လှုပ်ရှားနေတဲ့ကားလဲ့ရဲ့အနောက်ဘက်ထဲကိုအင်အား20ဝန်းကျင်လောက်နဲ့ဝင်ရောက်လာပြီးပစ်ခတ်တာဖြစ်တယ်လို့ SSPP ကထုတ်ပြန်ထားပါတယ်။တိုက်ပွဲဖြစ်ပွားနေတဲ့နေရာကနေ RCSS ကမိုင်းနောင်လဲချကားလမ်းရဲ့အရှိတ်ဘက်ထဲကိုပြန်ဆုတ်သွားလို့တိုက်ပွဲပြန်ငြိမ်သွားတာဖြစ်ပြီးတိုက်ပွဲအတွင်းမှာထိခိုက်သေးဆုံးမှုမရှိတော့ဘူးလို့ထုတ်ပြန်ချက်အရသိရပါဗျ။တိုက်ပွဲဖြစ်စဉ်နဲ့ပတ်သက်ပြီး RCSS ဘက်ရော SSPP ဘက်ပါမဲခေါင်တည်င်းဌာနကစစ်သွေးမင်းမြန်ဖို့စ조사နေပြီးလက်ရှိအချိန်ထိစစ်သွေးလို့မရသေးပါဘူး။တစ်ဖက်မှာ SSPP နဲ့စစ်ကောင်စီတပ်တို့မိုးမိတ်ဘက်မှာတိုက်ပွဲပြင်းထန်ချိန်မှာ RCSS ကပါ SSPP ကိုဝင်တိုက်တာဟာမေးခွန်းထုတ်เสียဖြစ်တယ်လို့ရှမ်းပြည်အရေးလေ့လာသူတဦးကမှတ်ချက်ပြုပါတယ်။စစ်ကောင်စီနဲ့ငြိမ်းချမ်းရေးဆွေးနွေးပွဲတွေဟာဝေဖန်ပြစ်တင်เสียမဟုတ်ပေမဲ့စစ်ကောင်စီနဲ့ပူးပေါင်းပြီးတိုက်ခိုက်တာတွေလုပ်မယ်ဆိုရင်တော့တမိုင်းမာရေးသူနဲ့တဖက်တည်းရက်တီတာဖြစ်သွားမယ်လို့သူကပြောပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမိုးမိန်မြို့နယ်အတွင်းရှိဝေခန်းတောင်လဲစစ်ကောင်စီတပ်တွေနဲ့ SSPP တို့စက်တင်ဘာလ18ရက်ကတည်းကတိုက်ပွဲဖြစ်ပွားနေတာပဲဖြစ်ပါတယ်။မိုးပြဲမြို့မှာတိုက်ပွဲတွင်ရရှိခဲ့တဲ့ဒဏ်ရာကိုအချိန်မီခွဲစိတ်မကုသနိုင်လို့ PDF ရဲဘော်တဦးမနေ့စက်တင်ဘာလ20ရက်ကထက်မှန်ကြာဆုံးသွားတယ်လို့ PDF နဲ့နှီးဆက်သူတွေထံကနေသိရပါတယ်။မိုးပြဲမြို့မှာမနေ့ညနေပိုင်းကစစ်ကောင်စီတပ်တွေနဲ့ပူးပေါင်းကာကွယ်ရေးတပ်ဖွဲ့တွေတိုက်ပွဲဖြစ်ပွားခဲ့ရာ PDF ဘက်က2ဦးဒဏ်ရာရရှိပြီး2ဦးဒဏ်ရာပြင်းထန်တဲ့အတွက်ကြာဆုံးသွားတယ်လို့ PDF နဲ့နှီးဆက်သူတဦးကပြောပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ10ရက်ကစပြီးမိုးပြဲမြို့မှာတိုက်ပွဲတွေဖြစ်ပွားနေပြီးပူပေါင်းကာကွယ်ရေးတပ်ဖွဲ့ဘက်ကရဲဘော်3ဦးကြာဆုံးက30ဝန်းကျင်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။လက်ရှိစစ်ကောင်စီတပ်တွေဟာမိုးပြဲမြို့ရှိစစ်တော်ရဖုံးတော်ကြီးကျောင်းနဲ့မွေတော်ဖုံးကြီးကျောင်းတွေမှာဒေသခံပြည်သူ100ဝန်းကျင်ကိုလူသားတိုင်းအဖြစ်အသုံးပြုနေပါဗျ။တောင်ကြီးမြို့ဆက်ဆံထုံးစည်းရုံမှာစေကူတာမှုခံယူနေတဲ့ကိုဗစ်အတည်ပြုလူနာတဦးမနေ့စက်တင်ဘာလ20ရက်ကသေဆုံးသွားတယ်လို့သတင်းရင်းမြစ်ထံကနေသိရပါဗျ။ကိုဗစ်ပိုးကူးစက်ခံရလို့ဆက်ဆံထုံးစည်းရုံမှာစေကူတာမှုခံယူနေစဉ်သေဆုံးသွားတာဖြစ်တယ်လို့သတင်းရင်းမြစ်ကပြောပါဗျ။အခုလိုတည်ဆုံးမှုနဲ့ပြသက်ပြီးတော့စစ်ကောင်စီလက်အောက်ခံကျန်းမာရေးအာဏာပိုင်တွေကတစုံတရာထုတ်ပြန်ထားခြင်းမရှိသေးပါဘူး။စက်တင်ဘာလအတွင်းရှမ်းပြည်နယ်မှာကိုဗစ်ကူးစက်သူပေါင်း114ဦးရှိတယ်လို့စစ်ကောင်စီလက်အောက်ခံကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။တာချီလေးမြို့မှာကိုဗစ် -19 ရောဂါပိုးတွေ့လူနာတဦးထက်တိုးလာတယ်လို့သိရပါတယ်။တာချီလေးမျိုးဖမ်မင်ကျွရအုပ်စုမယ်ရန်ကျွရမှာနေထိုင်တဲ့အသက်60ကျော်အမျိုးသမီးတဦးထံမှာကိုဗစ်ပိုးတွေ့ရှိခဲ့တာဖြစ်တယ်လို့သတင်းရင်းမြစ်ကပြောပါတယ်။လက်ရှိကိုဗစ်ပိုးတွေ့ရှိသူနေထိုင်တဲ့နေအိမ်ကိုအာဏာပိုင်တွေကအသွာလာကန့်သတ်မှုတွေပြုလုပ်ထားပါတယ်။
အလားတူဒီကနေ့မနေ့ပိုင်းကလည်းတာချင်းလေးဆေးရုံဟောင်းမှာဖွင့်လှစ်ထားတဲ့ကိုဗစ်စင်တာမှာခရီးသွားဖို့ကိုဗစ် -19 ရောဂါပိုးရှိမရှိလာရောက်စစ်ဆေးသူတွေတဲကအမျိုးသား2ဦးမှာကိုဗစ်ပိုးတွေ့ရှိခဲ့ပါတယ်တာချီလိပ်မှာဒီကနေ့တရက်ထဲကိုဗစ် -19 ရောဂါပိုးတွေ့ရှိခဲ့သူ3ဦးရှိနေပြီဖြစ်ပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ20ရက်ကလည်းတာချီလိပ်မြို့မှာကိုဗစ်ပိုးကူးစက်ခံရပြီးရောဂါအခံရှိတဲ့အမျိုးသမီး2ဦးသေဆုံးခဲ့ပါတယ်။အခုရက်ပိုင်းမှာတာချီလိပ်မြို့အပါအဝင်ရှမ်းပြည်နယ်မှာကိုဗစ် -19 ရောဂါပိုးတွေ့ရှိနေသူတွေများပြားနေပါတယ်။ဒီနေ့အတွက်သတင်းတင်ဆက်မှုကိုဒီမှာပဲညင်နာပါစီမဲခေါင်သတင်းဌာနရဲ့တန်လွင့်သတင်းအစီအစဉ်ကိုတနင်္လာကနေတောက်ကြနေ့အထိနေ့လယ်တနာရီမှတစ်ချိန်ည9နာရီမှတစ်ချိန်နှစ်ချိန်နားဆင်နိုင်ပါတယ်အခုလိုနားဆင်နေခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်အခုလိုနားဆင်ခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်